မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေကျွန်တော်တို့2018ခုနှစ်တုန်းကဒါဒီ Tesla Stock Share ဒေါ်လာ1000ဖိုးဝယ်ပြီးတော့ယင်းနှီးမြုပ်နှံခဲ့မယ်ဆိုလို့ရှိရင်အခုချိန်ဘယ်လောက်ဖြစ်နေမလဲဆိုတာတွေကိုကျွန်တော်ဒီဗီဒီယိုလေးနဲ့ဝေမျှပေးထားပါတယ်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာ2018ခုနှစ် Trump လက်ထက်တရုတ်နိုင်ငံနဲ့ US Trade War ရှင်နွှဲနေတဲ့အချိန် US ဗဟိုဘဏ်ကဒီငွေကြေး policy တင်းကျပ်မှုတွေပြုလုပ်လာတဲ့အခါမှာဒီယင်းနှီးမြုပ်နှံသူတွေကဒီ policy ကြောင့်နိုင်ငံစီးပွားရေးနှေးကွေးသွားနိုင်တာကိုကြောက်ရွံ့ပြီးတော့ stock တွေရောင်းချငွေပေါ်ကြတဲ့အတွက်ဒီ US stock market ကြီး 9% လောက်ဈေးထိုးကျခဲ့ပါတယ်။အဲ့ဒီအချိန်တုန်းကအနာဂတ်မှာဖြစ်လာနိုင်ခြေရှိတဲ့US stock market ကြီးရဲ့အခြေအနေကိုကြိုတင်တွေးမြင်ပြီးတော့ယင်းနှီးမြုပ်နှံခဲ့ကြတဲ့သူတွေဟာအခုလိုဈေးကျနေချိန်မှာတော့2018ခုနှစ်နဲ့နိုင်ရှင်လို့ရှိရင်အမြတ်တွေရနိုင်ကြပြီဖြစ်ပါတယ် S&P 500 Nasdaq 100နဲ့ Dow Jones Industrial Average DJIA တွေရဲ့အမြတ်ပြန်ရနှုန်းက 49.44% 60.42% နဲ့ 40.61% အသီးသီးရှိနေကြပြီဖြစ်ပါတယ်အဲ့ဒီချိန်တို့က electric vehicle EV ကားတွေထုတ်လုပ်ရောင်းချတဲ့ Tesla ပိုင်ရှင် Elon Musk ဟာ US ရဲ့ SEC လို့ခေါ်တဲ့ Security Exchange Commission ရဲ့တရားစွဲဆိုခြင်းခံနေရပြီးတော့ Tesla stock share ဈေးတွေကျနေချိန်ဖြစ်ပါတယ်2018မှာ Tesla stock share တစ်စောင်ဟာ$20ဝန်းကျင်လောက်သာရှိပါတယ်တကယ်လို့ကျွန်တော်သာအဲ့ဒီအချိန်မှာ Tesla stock share $1000ဖိုးဝယ်ယူခဲ့မယ်ဆိုလို့ရှိရင်share ဆောင်အရေးအတွက်50ရပါမယ် Tesla stock share တစ်ဆောင်ကို$20ကနေပြီးတော့$891.29အထိဈေးတက်ခဲ့ပါတယ်2022ခုနှစ် August လမှာ stock split လုပ်ပြီးတော့ share တစ်ခုကို3ခုခွဲထုတ်လိုက်တဲ့အတွက် share တစ်ခုပိုင်ဆိုင်တဲ့သူဟာ3ခုဖြစ်သွားပြီးတော့ share အခု50ပိုင်ဆိုင်သူဟာ share တစ်ဆောင်ကို$299နဲ့share ဆောင်အရေအတွက်150ပိုင်ဆိုင်သွားပါတယ်အဲဒါကြောင့်လက်ရှိပေါက်ဈေး share တစ်ဆောင်ကို$220ပေါင်းနေတဲ့အတွက်ပိုင်ဆိုင်တဲ့ share အဆောင်အရေအတွက်150နဲ့မြောင်းလိုက်လို့ရှိရင်$33,000ဖြစ်သွားပါပြီအဲဒါကြောင့်2018ခုနှစ်က Tesla stock share $1000ဖိုးဝယ်ယူရင်းနှီးမြုပ်နှံထားသူဟာအခုချိန်မှာ$33,000ဖြစ်သွားတဲ့အတွက်$3,300% လောက်အမြတ်ရရှိခဲ့တယ်လို့ချန်ပီယံမှန်းယူလို့ရပါတယ်အခုချိန်ဟာ US ဗဟိုဘဏ် FED က inflation ကြောင့်အတိုးနှုန်းမြင့်တင်နေတဲ့အတွက် stock share ဈေးတွေကျဆင်းနေလို့ stock ဝယ်ယူဖို့အကောင်းဆုံးချိန်ဖြစ်ပြီးတော့အခုချိန်မှာ US stock ဈေးကွက်ထဲမှာ$1000ဖိုးယင်းနှီးမြုပ်နှံထားမယ်ဆိုလို့ရှိရင်နောက်လာမယ့်9နှစ်မှာဘယ်လောက်ဖြစ်နိုင်မလဲဆိုတာကိုစောင့်မျှော်ရင်းနဲ့ငွေကြေးဖောင်းပွမှုကြောင့်ဒီရော့ကျသွားတဲ့မိမိရဲ့ပိုင်ဆိုင်မှုကိုကာကွယ်နိုင်ကြပါစေကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တင်ဆက်ပေးနေသောအသိပညာဘုဒ္ဓရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်